တွေနဲ့လွှမ်းမိုးထားယူတတ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစောစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်လူဦးအခုကျွန်တော်တို့ဒီရုရှားဒုတိယနေ့ကျွန်တော်ဒါထမင်းဒုတိယတနက်စားချင်ပါတော့အခုကျွန်တော်ရောက်နေတဲ့နေရာကကျွန်တော်လာရနော်နေရာလေးဆိုတော့အခုဟေးနေရာထွက်လိုက်ဝင်လိုက်နော်ကဲထမင်းထုတ်လေးပြင်လိုက်ပါအောင်ညီလေးထမင်းထုတ်လေးပြင်မယ်လမ်းမှာလည်းကျွန်တော်တို့စပြီးတော့ဒီ L time ဒီကုန်းမြင့်ဒေသရေပေါ့နော်လှပါတယ်ကျွန်တော်တို့တော်တော်လေးခံစားရတယ်တောင်တွေကလည်းအရန်ထားတယ်မြင်ကွင်းရတယ်တကယ်အဆိုးပဲပေါ့နော်အဲဒီတောင်တွေကြားထဲမှာကျွန်တော်စီးရတယ် highway ရတယ်မြစ်လေးဘေးနားဖြတ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့မြင်လေးနဲ့နီးလိုက်မြင်လေးကဘယ်ဘက်ရောက်သွားလိုက်ညာဘက်ရောက်သွားလိုက်အဲ့လိုနဲ့ one of the oldest road in Russia လို့တော့ပြောလို့ရတယ်ထင်ရှားလို့ရတယ်ဒီဒေသပေါ့နော်ဒီ L time region ကဒီကဲဒီ history အများကြီးရှိခဲ့တယ်ဆိုတော့တော့ဒီကကုံတွေကြီးလမ်းများအရင်တော့မှန်တယ်ဥရောပနဲ့ဒီဟုတ်လားရုရှားမွန်ဂိုလီးယားနဲ့ဆက်ထားတဲ့လမ်းလေးရင်တော့ဒီမျိုးတော့မဟုတ်ဘူးသူကတကယ်စူးရွားပုံပါပဲဘာလို့ကျွန်တော်ဟိုမတရားတမှုရိုက်တဲ့နေရာမှာသူတို့ပြအားလေးရှိတယ်အဲ့ဒါလေးလည်းသူကဟိုရုရှားချစ်ကားလေးနဲ့နော်သူကတော့အဆောင်လေးလုပ်ထားပြီးတော့တမှုလေးထားအဲ့ဒါလေးလည်းကျွန်တော်အလံလေးနဲ့တမှုရိုက်ကြတယ်အောင်ကိုတေးဆိုတဲ့မျိုးလေးရောက်နေပါပြီဗျာမထင်မပဲမိုးတွေရွာလာပါတယ်နောက်ကိုပြန်ကြည့်လိုက်တဲ့ခါကျသက်တန်ကြီးဖြစ်နေပါတယ်ဗျာအဲ့မျိုးလေးကိုကျွန်တော်တို့စရောက်တယ်စရောက်တော့ထိုးစံတိုင်းကျွန်တော်တို့တင့်တော်မဲ့တဲခုံလေးလိုက်ရှာအောင်ကျွန်တော်တိုက်ခုံလေးတစ်ခုတွေ့တယ်သူကတော့မျိုးရဲ့အထွက်လေးလာမှာပေါ့နော်လမ်းလေးကဒီသူပြောတဲ့နေရာလေးတဲ့အဆိုင်သူကနည်းနည်းအပြင်အပေါ်ရောက်နေတာပေါ့နော်အဲ့တော့ကျွန်တော်တို့ခုနကသူပြောတဲ့နေရာလှမ်းကြည့်လိုက်တော့ချောင်းလေးရှိတယ်ခုနချောင်းလေးပဲချောင်းလေးပြီးတော့ဟိုဘက်ထဲမှာကျွန်တော်တို့ကဒီကျွန်းလေးဖြစ်နေတယ်ကျွန်းလေးဖြစ်ပြီးတော့ဟိုဘက်ထဲမှာဘာမှမရှိတော့ကျွန်တော်တို့အဲ့ဒါနဲ့ဒီ Google ပဲမှားလားဆိုကျွန်တော်တို့တွေအမှနည်းနည်းပြန်လာလိုက်သွားကြည့်လိုက်နေနောက်ဆုံးတော့ဟိုသူတို့ရုရှားဒီကားလေးတစ်စီးရောက်လာတယ်လင်းမြန်းနေပေါ့နော်ရောက်လာပြီးတော့အမှသူကကျွန်တော်တို့စကားလာပြောပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့ဒါမဟုတ်ဘူးဒီဟိုကလေးနေရာလေးလိုက်ရှာတာပြောတော့ तू ကအဲ့ဆိုနဲ့ तू ကအထဲမှာတဲ့ तू ကအမှန်အဲ့ဟိုနေရာလေးရဲ့ပိုင်ရှင်ဖြစ်နေ तू ကလည်းခုနကဒီအသေးမမလူမျိုးပေါ့နော်သူတို့ကဒီရှားဒီမှာပဲသူတို့ကလာပြီးတော့ဟို operate လာလုပ်ပေးတာလာဖွင့်ပေးတာဒီဟာသူတို့3-5လလောက်ပေါ်သူတို့ကလည်းပြန်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့အဲ့တရားလေးပဲတရားလေးကလည်းတကယ်ဟောပေါ့နော်သေးသေးလေးပဲတကယ်ငါးများအရန်လာတဲ့ချောင်းလေးကလည်းအုံမူတေးကတဲခုပုံနေရာကိုရောက်တဲ့အချိန်မှာတော့တိတ်ဆိတ်အေးချမ်းပြီးတောအုံလေးအတွင်းမှာဆောက်လုပ်ထားတာကြောင့်အနားယူလိုကောင်းတဲ့နေရာလေးတစ်ခုပါအဆောက်အဦကိုတော့ထင်းရှူးသားနဲ့ဆောက်လုပ်ထားတာကြောင့်လေထင်းရှူးသားရဲ့ရနံ့နဲ့တဘာဝဆန်တဲ့စတိုင်းကစိတ်ကိုစွတ်ပြန့်ကြည့်နှုတ်စေပါတယ်ကျွန်တော်တတိမထားမိอ่ะအဲ့ဒီမှာအများတော့အဖြစ်ပေါ့နော်သူကစားလောက်စရာကြီးမပေါ့သူကလာတဲတယ်ကိုယ့်ကိုကမ်လုပ်တာအဲ့တော့ကျွန်တော်ကစားစရာမျိုးတော့မရှိဘူးတဲ့မြို့ထဲသွားဝယ်ရမယ်ဆိုတော့ဖြစ်ချင်တော့ဒီမြို့နှစ်ခုကိုခွာပြီးစောက်ထားရင်မြစ်ပေါ်မှာကူးထားတဲ့တရားကကျိုးနေတယ်မင်းသိန်းနဲ့လုံနေလားမသိလမ်းပိတ်ထားတယ်ဒီမြစ်ကြီးကိုဖျက်ဖို့ကကျွန်တော်တော်တော်လေးဝေးလေးပြန်ထွက်ရထွက်ပြီးတော့
ဟိုဘက်မှာဟိုဘက်ချမ်းမှာရှိတဲ့ကုန်းစုံဆိုင်မှာတော့ဝယ်ပြီးတော့မှဒီနေရာပြန်ရောက်လာပြီးတော့မှသူတို့ရဲ့ပြီးဖို့ချောင်းလေးမှာစားတော့နော်ကျွန်တော်ကိုစားရအခုအပြင်ထွက်ပြီးမုံလာပါပါတယ်ည9:00နာရီခွဲလောက်ရှိပါပြီမမောင်တော့မှောင်သေးဘူးအဲ့ဒါနဲ့ကျွန်တော်တို့ဒါဘက်ကတော့စူပါမားကတ်လေးဖြစ်ပါတယ်ဒီဟာလေးကစူပါမားကတ်လေးပါအဲ့ဒါနဲ့ဒီရှေ့နားလေးမှာသူမှဆိုင်လေးဆိုင်ရှိဆိုင်ကဒီရတက်မျိုးစုံကိုဒါမိုးရောက်ပါတယ်တောက်ချင်ကြလေးတွေပါအကုန်လုံး please တော့ချစ်စရာလေးပါသူတို့ရဲ့ delay လေးကဘာဖြစ်လို့ဆိုသူကတဲခွေနေအောင်သူကဈေးတက်တောင်လှုပ်ထားတယ်ပြီးကိုယ့်ကိုချက်စားဒါပေမဲ့ချက်စားနေမှာတော့ heavy တော့ချက်စားစရာမလိုဘူးပပလေးချက်စားတော့မဟုတ်အိမ်ရယူလာတဲ့ဟာလေးနှွေးစားပါတော့မနေ့ဆိုရင်ရေနေချင်းလေးရေနွေးလေးပါလှုပ်လို့ရဟာမျိုးလေးမနက်ခင်းမှာတော့နေအောင်ကြီးနွေးနွေးကဖြာချနေပြီးရာသီဥတုကတာယာနေပါတယ်အလေးကျရှင်သန်နေတဲ့တောပန်းတွေရဲ့အလှနဲ့အတူစီးလက်တဘာဝရင်ထဲတွေဖုံးလွှမ်းထားတဲ့ပတ်ဝန်းကျင်တစ်ခုလုံးကစိတ်ကိုအေးချမ်းစေပါတယ်ကျွန်တော်မင်းညနေခဲ့တဲ့အခန်းလေးပါဒါတော့ကျွန်တော်ရဲ့ဇက်ကောင်ကြီးပြိတ္တကြီးများတည်နေတော့ပုံကြရအောင် လို့ဖြစ်တော့ကဲပါချန်သေးတယ်ပါချန်ပါခြားတော့ခီးသွားလေဒီမှာလာတဲကြပါတကယ်ကိုတော်လေးထဲမှာပါဘာမှမမြင်ရပါဘူးဘာမှလည်းမကြားပါဘူးဒီလမ်းနဲ့ညက်တမ်းနဲ့ကြားပါတယ်ဒီလိုမျိုးပစ္စည်းရတော့အလုံးပြန်ပြီးတင်လာပါပြီနောက်ပြောက်သွားဖို့လဲအစင်းတင်ဖြစ်နေပါရုရှား day 3 yes three yeah day 3ကိုကျွန်တော်နောက်ထပ်တစ်မျိုးကိုသွားပါတော့မယ်9 နာရီခွဲလောက် ဘာလိုက်ကြရမှာပါဒီတော့နည်းနည်း sort တက်သွားတယ်ရှိတယ်ပဲအချိန်နာရီတွေကုန်လွန်ခဲ့ပြီမဲ့လေရှေ့ဆက်ရမယ့်မိုင်မောင်းများစွာကတော့ကြန့်ရှိနေပါတယ်အင်အားသင့်တဲ့နိုးထခဲ့တဲ့မနက်ခင်းမှာတော့လက်ဆက်တဲ့လေကိုရှူရှိုင်ရင်တဘာဝရဲ့အငွေ့သက်တွေနဲ့အတူတနေ့တာရဲ့ခီးစဉ်အတွက်ထွက်ခွာလာခဲ့ကြပါတယ်မြို့သေးလေးဖြတ်ပြီးတော့ကျွန်တော်တို့တွေကဒိုင်နာလို့ပြောရမြို့နာမယ်ကျွန်တော်ကမမှတ်မိဘူးအဲ့တော့ဒီမြို့လားဟိုမြို့လားဆိုပြီးတော့ကြည့်နေတယ်ပေါ့နော်ပြီးတော့ဓာတ်စီဆိုင်စဖြစ်ရတော့တောက်လျှောက်ကကျွန်တော်ဖြည့်လာဓာတ်စီလေးကဖြည့်ပြီးမှဘလောက်ကြတော့ပေးတာဒါပေမဲ့ကျွန်တော်တို့ရုရှားစရောက်တဲ့အချိန်မှာကျဘလောက်ဖြည့်မယ်ဆိုတော့ပြောပြီးမှပတ်စံကိုကြိုပေးပြီးမှအဲ့ဒီစီကောက်ကိုဖွင့်ပေးရပြီးရင်ကျွန်တော်9ချက်ဖို့ဆို9ချက်ဖို့ထည့်ရ10ဖို့10ဖို့ထည့်ရအဲ့ဒီ system အဲ့ဒီမှာစတာခီးဆက်ကြတော့စားတော့ဆိုင်လေးမှာကျွန်တော်တို့အဖက်မဲ့ရတယ်ကျွန်တော်ဝင်စားတယ်အဓိကတော့ကျွန်တော်တို့ကမွန်ဂိုလီးယားမှာပေါ့နော်အစားတော့ကနည်းနည်းလေးအခက်အခဲရှိခဲ့တယ်ဒုက္ခရောက်ခဲ့တယ်အဲ့တော့ကျွန်တော်တို့အနေနဲ့ကရုရှားမီးပေါ့နော်စားတဲ့ဟာလေးကတကယ်အမှတ်တရလေးအိမ်မီးလေးရတယ်ရင်းပြောပါရဲကိုစားဖို့တော့ကောင်းဒီမှာဘယ်နဲ့တော့တယ်ပမလဲနုံညံ့နေပြီးတော့ကျွန်တော် mash potato ပေါ့နော်ဟိုအာလူထောင်းရယ်အသားရယ်ပေါ့နော်ပြီးစုပ်လေးစတာဟီမှာခေါ်ဖတ်လေးပါစပါဖတ်လေးမသိရက်ပေါင်းများစွာအစားအသောက်အဆင်မပြေခဲ့တဲ့အတွက်ရုရှားနိုင်ငံရဲ့လမ်းဘေးဆိုင်တွေကအစားအစာတွေကတော့ဂရွင်းမြင်စေခဲ့ပါတယ်ဒေသအစားအစာတွေကိုစားသုံးပြီးချိန်မှာတော့သူတို့ချစ်ရတဲ့မိတ်ဆွေနဲ့လည်းတွေ့ဆုံခဲ့ပါတယ်သူကတော့မလေးခင်သွားရဟုတ်လားခင်သွားပြီ
ခင်သွားပြီခင်သွားပြီတို့တွေတငယ်ခင်သွားပြီဒီများလာရင်တော့မင်းတော်ပြီးတော့တောင်းစားတယ်လားကျွေးချင်မှချင်းမှာညီမလေးကလာလို့ကားစက်တော့လန့်သွားတယ်တလားတယ်你ခေါ်ချင်တယ်သင်ခေါ်ချင်တယ်ရပါတယ်မကဲဟယ်လို ရရင်တော့ရရင်အချိန်ထဲမှာထားပေးလိုက်ရတယ်good boy yes bye Sorry. Bye. Cô sai lệch của ông luôn nữa ý lên để chào máu nàyနေရာတစ်ခုကိုဝင်ရောက်ခဲ့ကြပါတယ် ကျွန်တော်တို့ခုလမ်းမှာလာနေနေပေါ့နော်ကားကြီးအများကြီးရထားတွေ့တော့ကျွန်တော်တို့ခဏကြပါတယ်ကြတော့ကျွန်တော်တို့ဒီမှာအရန်စိတ်ဝင်စားဖို့ကောင်းပါတယ်ကျွန်တော်တို့ခုကမွန်ညူမိုင်တစ်ခုရောက်နေပါတယ် အဲ့ဒီနေရာကတော့ရုရှားနိုင်ငံမှာအဲတက်လူမျိုးတွေရဲ့စန္ဒလျောက်ပူပေါင်းခြင်းနှစ်နေရာပြည့်အထိမ်းမဲ့ကြောက်တိုင်ကိုစောက်လုပ်ထားတဲ့သမိုင်းဝင်နေရာတစ်ခုပဲဖြစ်ပါတယ် ဒီတီးတစ်ခုနဲ့လောက်ထားတယ်ကျွန်တော်ထင်တာပြားရည်ထင်ပါတယ်ပြားရည်မှန်နော် ဒေသထွက်ကုန်ဆိုတာခီးသွားဧည့်သည်တွေကိုဆွဲဆောင်မှုပေးနိုင်တဲ့အရာတစ်ခုပါကလအုပ်မွေးနဲ့ချုပ်လုပ်ထားတဲ့အင်ဂျီတွေရိုးရာလက်မှုပညာနဲ့ဖန်တီးထားတဲ့ပစ္စည်းတွေကိုလည်းလေ့လာခဲ့ကြပါတယ် အောင်ကိုတွေကနေပြီးတော့နောက်ဒိုင်နာတို့ဒီကီရိုနဲ့တွေ့ဖို့ဆိုပြီးတော့ဘာနောမျိုးကျွန်တော်ဥတည်သွားအောင်ကျွန်တော်တို့ကတော့ဒီ Google Map နဲ့သွားတာပေါ့နော်သွားတဲ့လမ်းလေးတွေကအရန်သေးတယ်ဆိုတော့ကျွန်တော်တို့ဒါလမ်းမှားနေပြီလားဆိုတော့ကျွန်တော်စဉ်းစားမိတယ်ဒါပေမဲ့တကယ်တမ်းကျတော့အဲ့လမ်းလေးတွေကသူတို့ရဲ့ရွာတွေမြို့လေးတွေရဲ့ဒလေးတွေဒီလူတွေထိုင်တဲ့ဟာတွေကျွန်တော်အနီးကပ်တွေ့ရတယ် direction လေးကလည်းကျွန်တော်ရုရှားလို့ရေးထားတာ ဘယ်ညွန်နာမှလည်းမသိဘူးเนาะအဲ့တော့ဘာလေးကျွန်တော်အဓိကလမ်းမကြီးရှိနေဒီလမ်းမကြီးကျွန်တော်တောက်လျှောက်လိုက်တာပေါ့ ဘာနောမြို့မှာတော့မွန်ဂိုလီးယားမှာဆုံးခဲ့ပြီးခီးသွားမိတ်ဆွေတွေဖြစ်ခဲ့ကြတယ်။နယူးဇီလန်နိုင်ငံသားခီးသွားဇနီးမောင်နှံတို့တကီဒိုင်ယာနာတို့နဲ့ပြန်လည်တွေ့မယ့်နေရာတစ်ခုလည်းဖြစ်ပါတယ်။ ဘာနောကိုလည်းကျွန်တော်တို့ရောက်သွားတဲ့အချိန်ကတော့ညနေတောင်ဖြစ်နေပေါ့နော်အဲ့ချိန်ကြာမှကျွန်တော်တို့ကလည်းဒီကီတို့ထိုင်ရတာတို့နဲ့ကျွန်တော်တို့ကဖုန်းဆက်သွယ်ရတယ်ဖုန်းဆက်သွယ်ရတော့ဖြစ်ချင်တော့သူကဒီကီကတန်းစီလဲရတဲ့အချိန်ကမင်းလည်းမစားလဲရတဲ့အချိန်ကသူကဟိုတော်နေမကောင်းဖြစ်သွားတယ်တော်နေမကောင်းဖြစ်တာနဲ့သူကအဲ့ဒီသူတို့အဲ့ဒီဘာနောမြို့မှာပဲသူတို့စေကန်းပြပြီးသူတို့ကနားမယ်ပေါ့နော်အမှသူဒီကီနည်းနည်းပြန်ပြီးတော့နေကောင်းမှဆက်ထွက်မယ်ဆိုပြီးပြောရတယ်အော်အဲ့ဆိုတော့ကျွန်တော်လည်း okay ဆိုပြီးတော့အဲ့ဒီနေရာတော့ကျွန်တော်တို့ရောက်ချင်းနေရတော့ကျွန်တော်တို့မတွေ့လိုက်ဘူးသူတို့နေတဲ့နေရာလေးနဲ့မလန်းမကတ်မှာပေါ့နော်ကျွန်တော်တို့အမှအခန်းလေးရတော့အမှနေကြတယ် ဒီကီလိုတဲတဲ့နေရာမှာနေရာမရှိတော့ဘူးနေရာမရှိတော့ကျွန်တော်ကအနီးပတ်ဝန်းကျင်မှာရုရှားပြီးတော့အမှ hostel လေးမှာပါပဲကျွန်တော်ထပ်ပြီးတော့တွတ်သေးတယ်အရင်ကလက်ပါတဲ့နေရာလေးပါပဲ ဒါလည်းကတော့ကျွန်တော်နေတဲ့နေရာအရင်ကပြားဆန်နေပါတယ်ပြီးတော့မနေ့ကလမ်းမှာတောက်လျှောက်ပြားတွေအကောင်တွေအရင်များတော့ဟမ်မတ်တွေရောကင်မရာတွေမှာအကုန်လုံးကန်နေစီးရောကန်နေပြားရည်တို့ရောတန်ရှင်းတေချာလို့ရှော့ဒီတခါရဲဥစွင်တက်အမ်းပြန်ပြီးတော့တန်ရှင်းပြန်လုပ်ထားပါတယ်ဆိုတော့ဟိုတယ်လေးကတော်တော်လေးကိုစနစ်တကျနဲ့လက်လာပပလေးလုပ်ထားတာပါdecoration တွေရစားစီလေးတက်တာပါတယ်ဒါ sharing ပါကဲအဲ့ဒါနည်းနည်းတော့မနုပြိုအောင်လားဒီဟိုတယ်မှာနေလိုက်ရ အာနှုတ်ပြိုတယ် နော်တော်တော်လေးတော့နုပြိုသွားပန်းအောင်လေးပန်းလေးနဲ့ပါနေစုံ ဘောပဲပါလဲမိုက် ဟမ်ဝေါ်ပီပါလေးရလေ Okay ခုဆိုကျွန်တော်ဒိုင်နာနဲ့ဒီဂီကိုလာနှုတ်ဆက်တာပါသူနဲ့ကျွန်တော်ကလမ်းချင်းမတူတော့ဘူးဆိုတော့ဒါသူတဲဟိုတယ်ပါကျော်ဟိုတယ်ဟုတ်ပဲဟိုတယ်ကမင်းအခမ်းမြောက်ကျွန်ဒီမှာလဲတဲပါဟုတ် Team Kiwi. Team Kiwi. Team Kiwi.
This is a very Lovely. special. Welcome to Team Kiwi. Thank you. We are part of the team Kiwi now. You are very special members of the special special group. of us in Queenstown. We will. Okay. We will. Bigger one. A real one. A real one. A real You one. can come and see one with feathers Yeah, on. yeah. Queens. The real one. That's our national bird. The best time to travel is in March, right? Yeah, February, March, or No, March and April, I think. Okay. Or even February. Try and miss January because Yeah. that's when it's Thank on you so holiday. much. pleasure. The spring is really good too. ဒီကြီးတဲ့အနေနဲ့စကားပြောပြနေတာကျွန်တော်တို့တွေဘာလို့မျိုးလဲစထွက်မယ်ပေါ့နော်စထွက်မယ်ဆိုတော့ကျွန်တော်တို့ရဲ့အစတွေကဒီ trip မှာလုပ်ချင်တာလေးကကျွန်တော်တို့ဒီ data ရဲ့ထင်ရှားတဲ့နေရာလေးကျွန်တော်လိုက်လေ့လာချင်တယ်ဆိုတော့ကျွန်တော်တို့အမှဘာလို့မျိုးပါရှိတယ်လိုက်ရှာကြည့်ရပါတော့လိုက်ရှာကြည့်တော့အမှကျွန်တော်တို့ automotive museum ဆိုတာလေးရှိတယ်။ museum လေးကတော့တည်တည်လေးပါအကြီးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတယ်ဆိုပြီးကျွန်တော်တို့နှစ်ယောက်အမှရီရိုစီကထွက်လာတယ်ကျွန်တော်အဲ့ museum လေးသွားပြီးလေ့လာတယ်ကျွန်တော်တို့ဒီမြို့ရဲ့ပေါ့နော် attraction ဒုတိယနေရာမှာရှိတဲ့နေရာလေးရောက်လာပါတယ်ဒီ museum လေးကကျွန်တော်တို့လမ်းရှာရင်းနေပေါ့နော်ကျွန်တော်တို့တထားလမ်းဘေးလေးဒီနေရာမှာကျွန်တော်တို့ရှာဖို့တွေ့ရှိပါပါတယ် အဲ့ဒီ automotive museum လေးကတော့တနိုင်တစ်ပိုင်းလေ private museum လေးပေါ့ ချန်စီယိုလေးလှုပ်ထားရလဲအရင်စားဖို့ကောင်းပါတယ်ဒါတကယ်ပစ္စည်းပိုလီရောပြန်သုံးလို့ရတဲ့ဟာတွေနဲ့လှုပ်ထားတာပါရုပ်ထုအားစ recycle ပစ္စည်းလေးနဲ့ပြန်ပြီးတော့လှုပ်ထားတာပါ So, oh, soup. Star လေးဒီကနေတဆင်တို့ထမင်းဟင်းနဲ့ချက်ကျွေးမှနေရောထမင်းဟင်းတော့ပဲဟုတ်မို့ soup တွေပါပြီပေါ့နော်ဒါလေးอ่ะ trailer လေးအခြားတော့သူစစ်တုံးပစ္စည်းတွေပေါ့နော်ဒီဖြစ်ကအေးတို့ထူရOh, interesting. It is son of хозяйки. Это сын хозяйки. Son. Son. Oh, okay. Da Хозяйки. India မှာလောက်ထားတာဒါတွေကလည်းရုရှားကားပေါ်မှာအစားအသောက်လေးချစ်တဲ့ဟာလေးပါတယ်ဒီချစ်တော့တာ На YouTube. တော့တုံးဝင်ကားပါ Да. safe Да. lock Yes. lock လုပ်တဲ့ပုံစံလေးပြတာ За голова лежит. so collection များတယ်အဲ့ဒီမှာထူးခြားတာပါခေါ်တာhistory တော့များပဲရှိဒီဇိုင်နာနဲ့ ဘာလဲရုရှား ကောင်းကြီးတဲ့ โอ้ว้าว ပြင်တွင်းထဲမှာတော့ဟိုသူတို့စုဆောင်းထားတဲ့ဆိုင်ကယ်တွေကားတွေကျွန်တော်တို့တွေ့ရတယ် Russian made ဆိုင်ကယ်တွေများတယ် ဟုတ်တယ် Ural ဆိုင်ကယ်တွေစတွေ့တယ်အမှစပြီးတော့ wow 1946 year. destroy 136. oh wow so long ago oh hello အဲ့တော့မလေးကောင်းစားနေကိုထည့်ပြလိုက်တာသူနဲ့
Ой, не надо так сильно, не надо. Потому что олка. โอ้กา Можно опен канди. โอเปอร์German. German Opera It's old Russian house. Russian House Old of Old Russian ဒါရုရှားလူမျိုးကြီးသူတို့ရဲ့ပုံမှန်ပေါ့နော်သူတို့ရဲ့အိမ်ပေါ့ဒီမှာသူတို့ချက်ပြုတ်တဲ့နေရာလေးတွေ Oh Нет, вот так вот. like this Ага, оп. Wow Подождите. Okay Russian. Russian Dress. nice nice Oh my god โอ้ You. yeah the Russian like this yeah and I need a vodka Нравится? Start to make it no It's like. It's really nice Нравится? very soft Oh Cheese. ပကြောအသေးကြီးတယ် Okay Small. small Ooh good ဒီဘက်ထားလိုက်အရေးကွယ် Okay ခုကျွန်တော်ကြည့်မှာက Russian Soviet home No. Ooh wow ဒီပြရက်ကတော့တနိုင်တစ်ပိုင်လှုပ်ထားတဲ့ပြရက်ဖြစ်ပြီးပြရက်ထဲမှာတော့ဘိုးဘွားတွေခေတ်အဆက်ဆက်အသုံးပြုခဲ့တဲ့ပစ္စည်းတွေစူးစီးပြသထားပါတယ်။ရိုးရရင်ချင်းမှုဆိုတာကတော့ခေတ်အဆက်ဆက်လက်ဆင့်ကမ်းပြီးထိမ့်သိမ်းဆောက်ရှောက်ရတဲ့အမွေအနှစ်လည်းဖြစ်ပါတယ်။ဒီလိုရှေးရောက်ပစ္စည်းတွေကိုစူးစီးပြသထားတဲ့တနိုင်တစ်ပိုင်ပြရက်ကတော့ခီးသွားတွေကိုဆွဲဆောင်မှုပေးနိုင်တဲ့နေရာလည်းဖြစ်ပါတယ်။ souvenir လေးပါ You can made self money. အခုဆိုရင်တော့ကျွန်တော်ဟိုပါလေအမတ်တရ coin လေးတွေကိုကရိုက်ရမှာ 150 рублей мне надо. Мгм. Давайте и пойдем. so သူကပြပြီးမှာတော့ပြပြီးမှာ Okay. Не поняла. Денежку 150 рублей. Pre-money first Да. Мгм. Three И вот это брать тоже. Take. တိတ် okay ဒီကကျွန်တော်ပဲဟောယူရမှာ Oh ဟောယူရမှာ Oh အော်တော်လေးတာပဲ Oh စောစီစီ ဒီလေခိုင်းသားဝယ် Ровненькое место ищи. Здесь, достать. Так. ခိုင်းသားဝယ် Okay အာလာဖျားရီ လေးရနော် တော်လေးတာပဲ Вытащите. Okay Надо, чтобы она ровненько стояла, да. Yeah, Так, okay. ага. Вытаскивайте. Давай. Oh О, Ни разу такого вообще не видела. yeah Так, вот это вот кладем сюда. ဒါငွေပြားလေးထည့်လိုက် Сверху တာ накрываем.
โอเคပြီးတော့ဒီဟာလေးလည်းမှာဒီမှာကအဲဒါ Yes. နှစ်ခုရှိပါတယ်ဒါလေးကျွန်တော် old school А это серебра? โอเค You want โอเค one one. တခါလဲ okay 1 2 3 okay ကဲ okay result လေးကြည့်အောင်ဗျာဟာ oh nice very nice Very nice. ဝန်တရားလေးပါခင်ဗျာ Круто. Защелкните. Покажи. Классно. А это что, из металла? Да, какой-то. โอเค okay ကိုဆိုင်နဲ့ကိုအောင်တို့နေအောင်ရုရှားနိုင်ငံရဲ့ဘယ်နေရာတွေကိုခင်းဆက်မလဲဆိုတာကိုတော့လိုက်ပါကြည့်ရှုလိုက်ရအောင်နော် အခုဆိုကျွန်တော်တို့ကနောက်တစ်မျိုးဘာနောနေကျွန်တော်ထွက်လာပြီးတော့နောက်တစ်မျိုးသွားမလို့ပါအနေနဲ့စားလဲဘာမှမစားလေမြူဇီယံနဲ့ခုမှပြီးတော့ပြန်လာတော့ကျွန်တော် expressway ရဲ့လက်စီဆိုင်မှာဝင်လာတာတော့ဒီဆိုင်လေးတွေ့တော့ကျွန်တော်တို့ပါရှိတဲ့ဆိုဟမ်ဘာဂါရှိတော့ဟမ်ဘာဂါလေးကိုဝယ်ဖြစ်သွားတယ်အဲ့ဆိုင်ရှိဟမ်ဘာဂါကြီးပဲလိတ်အမိန်နဲ့ပါတခါလေးပေးတယ်မိုက်တယ်ရမ်းမိုက်တယ်green tea လေးနဲ့ဟောဒါကျွန်တော်ဒီလိုပဲပေါ့အဲ့လိုပဲသူဆိုင်မရှိတာခုမရှိဘူးအဲ့တော့ကျွန်တော်ကဆောင်းနာအရေးရတဲ့နေရာလေးမှာထိုင်ပြီးတော့စာတော်လေးကောင်းတယ်ဆွဲလိုက်တော့ဟုတ်လားဒီမှာကြည့်ရနော်ကြည့်ရနားလေရတယ်ကြောက်ပါကြောက်တော့ပဲကြောက်တော့ဆရာတို့ကမြန်ကြောက်တယ်နော် ဟုတ်အယိုလိုက်လို့ဘာမှမရတာပဲခင်ဗျားဟဲ့ လည်းသားပဲရှိရ ဘူးရှင်တော့မြေတိတ်လေးနေပါ ဘာနိုးမျိုးကအထွက်မှာတော့မိုးရီထဲမောင်းနေမှုအတွက်ရာသီဥတုကအသင့်စောင့်ကြိုလိုနေပါတယ် သူမိုးရွာတော့မှမလို့ကျွန်တော်မိုးကိုက်ထုံနေပါတယ်ခင်ဗျ ရွာချလာတဲ့မိုးဆက်တွေရဲ့အောက်မှာအေးစံမှုတွေနဲ့အတူရုရှားနိုင်ငံတွေကိုဆက်လက်ခီးဆက်ခဲ့ကြပါတယ်